မင်္ဂလာပါရှင်2024ခုနှစ်မေလ29ရက်နေ့အတွက်မူလီဝဒနဲ့ဆလာဗီရာသတင်းများကိုနေပြီးတော့မူလီဝဒနဲ့ဆလာဗီရာညွှန်ကြားမှုအစည်းအဝေးမှထုတ်ပြန်ကြေညာပါမယ်ရှင်အနောက်တောင်မိုးသုံးလေးအခြေအနေကတော့လွန်ခဲ့တဲ့24နာရီအတွင်းကအနောက်တောင်မိုးသုံးလေးဟာမြန်မာနိုင်ငံအလဲပိုင်းဒေသများနဲ့မင်္ဂလာပင်လယ်အော်အရှေ့မြောက်ပိုင်းသို့ဝင်ရောက်ခဲ့ပြီးဖြစ်ပါတယ်နေပူချိန်အခြေအနေများမှာတင်လာတိုင်းဒေသကြီးမှာမေလရဲ့ပုံမှန်ပူချိန်ထက်၄ဒီဂရီဆယ်ဆီယပ်နဲ့ကင်းပြင်းနဲ့မှာမေလရဲ့ပုံမှန်ပူချိန်ထက်၄ဒီဂရီဆယ်ဆီယပ်ပိုခဲ့ပြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့ကယားပြည်နယ်တို့မှာမေလရဲ့ပုံမှန်ပူချိန်တို့အောက်၄ဒီဂရီဆယ်ဆီယပ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းတို့မှာမေလရဲ့ပုံမှန်ပူချိန်တို့အောက်3ဒီဂရီဆယ်ဆီယပ်မှ4ဒီဂရီဆယ်ဆီယပ်အထိနဲ့မကွေးတိုင်းဒေသကြီးနဲ့နေပြည်တော်တို့မှာမေလရဲ့ပုံမှန်ပူချိန်တို့အောက်5ဒီဂရီဆယ်ဆီယပ်မှ6ဒီဂရီဆယ်ဆီယပ်အထိညွန်နေခဲ့ပြီးကချင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမေလရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်2024ခုနှစ်မေလ26ရက်နေ့မှာဖြစ်ပေါ်ခဲ့တဲ့မြို့လိုက်ထူချတဲ့နေပူချိန်များမှာမြိတ်မြို့မှာ 38.2 ဒီဂရီဆယ်ဆီယပ်စောင်းထူမြို့မှာ 36.4 ဒီဂရီဆယ်ဆီယပ်မန္တလေးမြို့မှာ 35.5 ဒီဂရီဆယ်ဆီယပ်မူတုံမြို့နယ်ကောတောင်မြို့တို့မှာ 34.5 ဒီဂရီဆယ်ဆီယပ်စီမြဝတီမြို့မှာ 34.3 ဒီဂရီဆယ်ဆီယပ်ကျောက်ဆယ်လွန်ကျော်နယ်မော်လမြိုင်မြို့တို့မှာ 34.2 ဒီဂရီဆယ်ဆီယပ်စီထဝယ်မြို့မှာ 34 ဒီဂရီဆယ်ဆီယပ်နဲ့ပူတာအုံမြို့နယ်ဖမ်းအမြို့တို့မှာ 33.8 ဒီဂရီဆယ်ဆီယပ်စီတို့ဖြစ်ကြပါတယ်။မှတ်သားဝယ်ရာမွေးချိန်များမှာဖြာပုံမြို့မှာ 3.55 လက်မလဲကူမြို့မှာ 2.69 လက်မကြိုက်တုံမြို့မှာ 2.83 လက်မစစ်တွေမျိုးနဲ့ရန်ကုန်မြန်ကုန်းမျိုးနယ်တို့မှာ 2.81 လက်မစီပဲခူးမျိုးမှာ 2.64 လက်မငပူတော်မျိုးမှာ 2.52 လက်မအမ်မျိုးနယ်ဥက္ကံမျိုးတို့မှာ 2.44 လက်မစီတန်တွဲမျိုးမှာ 2.43 လက်မနဲ့မန်အောင်မျိုးနယ်ကိုကိုကျွန်းမျိုးတို့မှာ 2.32 လက်မစီတို့တိုင်ထွာရရှိခဲ့ပါတယ်ဒီကနေ့နေတဲ့တနာ yı ခွဲချိန်မိုးလေဝသချို့တို့မှဖမ်းယူရရှိတဲ့ပုံအရကပ်ပလီပင်လယ်ပြင်တောင်ပိုင်းမှာတိမ်တိမ်ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ဘင်္ဂလားပင်လယ်အော်တို့မှာတိမ်ထူထပ်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့ရှမ်းပြည်နယ်ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြီးတော့ပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့မွန်ပြည်နယ်တို့မှာမိုးတိမ်တောင်းများဖြစ်ထွန်းမှုအားကောင်းလျက်ရှိပြီးအဆိုပါမိုးတိမ်တောင်းများရွှေလျားရာနေရာတစ်လျှောက်မှာမိုးရွာသွန်းခြင်းနှင့်အတူလေပြင်းတိုက်ခတ်ခြင်းမိုးထစ်ချုံခြင်းမိုးကြိုးဖြစ်ခြင်းလျှက်စီးလက်ခြင်းနဲ့မိုးတိကျခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါတယ်။ကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတိမ်တင်းတင်းမှတိမ်ထူထပ်နေပါတယ်။ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြလေပြင်းအတူမြေမြောင်ပုံစံအရမြေဝကျွန်းပေါ်နဲ့ရခိုင်ကမ်းရိုးတန်းတစ်လျှောက်တို့မှာမုတ်တုံလေအားကောင်းရမှာအလွန်ကောင်းနေပါတယ်။အခုမြင်တွေ့နေရတဲ့ပုံကတော့ဆိုင်ကလုန်းမုန်တိုင်းရီမန်ခမန်းလမ်းကြောင်းပြမြေပုံပဲဖြစ်ပါတယ်။ဒီကနေ့မြန်မာစံတော်ချိန်12:30နာရီအချိန်တိုင်ထွန်းချက်များအရဘင်္ဂလားဒေ့ရှ်နိုင်ငံခီပူပါရာမြို့နဲ့ရင်းနယ်ဆက်စပ်လျက်ရှိတဲ့အိန္ဒိယနိုင်ငံအနောက်ဘင်္ဂလားပြည်နယ်ကမ်းခြေစာကန်ကျွန်းတို့အကြားဘင်္ဂလားဒေ့ရှ်နိုင်ငံမွန်ဂလာမြို့အနီးမှာဖြတ်ကျော်ဝင်ရောက်ခဲ့တဲ့ဆိုင်ကလုန်းမုန်တိုင်းရီမန်ဟာမြောက်ရှင်းမြောက်ဘက်သို့ရွှေ့လျားခဲ့ပြီးဘင်္ဂလားဒေ့ရှ်နိုင်ငံကုန်းတွင်းပိုင်းဒေသများကိုဆက်လက်ဖြတ်ကျော်လျက်ရှိပါတယ်။အဆိုပါဆိုင်ကလုန်းမုန်တိုင်းရီမန်ဟာမြောက်ရှင်းမြောက်ဘက်သို့ဆက်လက်ရွှေ့လျားနိုင်ပြီးနောက်6နာရီအတွင်းအားကောင်းတဲ့မုန်တိုင်းငယ်ဖြစ်သို့၎င်းနောက်7နာရီအတွင်းမုန်တိုင်းငယ်ဖြစ်သို့၎င်းတဖြည်းဖြည်းအာရုံသွားနိုင်တယ်လို့ခန့်မှန်းရပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေမှာကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာမုတ်တုံလေအားအသင့်တင့်ရှိနေပြီးဘင်္ဂလားပင်လယ်အော်အရှေ့လယ်ပိုင်းနဲ့အရှေ့မြောက်ပိုင်းတို့မှာမုတ်တုံလေအားကောင်းရမှာအလွန်ကောင်းနေကကျန်ဘင်္ဂလားပင်လယ်အော်မှာတိမ်ထူထပ်နေပါတယ်။မြမပင်လယ်ပြင်မှာမြဝချုံပေါ်ရခိုင်ကမ်းရိုးတန်းတစ်ချောင်းနဲ့ကမ်းလိုပင်လယ်ပြင်တို့မှာရံဖန်ရံခါမိုးတက်လေပြင်းများကြာရောက်ပြီးလှိုင်းကြီးပါမယ်။မိုးတက်လေပြင်းကြခြင်းရေပြင်းပြင်းပြင်းလေးဟာတနအီကိုမိုင်40အထိတိုက်ခတ်နိုင်ပါတယ်။မုတ်ဓမာခွေမိုးတင်းလိုက်ကမ်းရိုးတန်းတစ်ချောင်းနဲ့ကမ်းလိုပင်လယ်ပြင်တို့မှာတခါတည်းရံမိုးတက်လေပြင်းများကြာရောက်ပြီးလှိုင်းကြီးနိုင်ပါတယ်။
ဒီနေ့ကျွန်တော်တို့ကြားပေးမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကြားပေးမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကြားပေးမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကြားပေးမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကြားပေးမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကြားပေးမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကြားပေးမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကြားပေးမယ့်အကြောင်းအရာကတော့ဒီနေ့ကျ
တင်တိုင်းတိုင်းဒေသကြီးမှာနေရာကျဲကျဲရှမ်းပြည်နယ်အရှေ့ပိုင်းမှာနေရာစိမ့်စိမ့်နဲ့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးချင်းပြည်နယ်၊ရခိုင်ပြည်နယ်၊အေရဝတီတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီးနေပြီးတော့မန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာအနှံ့အပြားမိုးထစ်ချုံရွာပြီးချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာဒေသအလိုက်နဲ့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီးနဲ့အေရဝတီတိုင်းဒေသကြီးတို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလားဗီဒါခန့်မှန်းချက်များကိုတင်ပြပါမယ်ရှင်။ပြီးတော့နေနေတော့အတွက်မနေ့ဖြန်မနေ့အထိမိုးလေဝသအချိန်ကြီးခန့်မှန်းချက်မှာမိုးတစ်ကြိမ်နှစ်ကြိမ်ထိဆုံးရွာပါမယ်အမြင့်ဆုံးအပူချိန်မှာ30ဒီဂရီဆယ်စီယပ်86ဒီဂရီဖာရန်ဟိုက်နဲ့အနိမ့်ဆုံးအပူချိန်မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်နေနေတော့အတွက်မနေ့ဖြန်မနေ့အထိမိုးလေဝသအချိန်ကြီးခန့်မှန်းချက်မှာမိုးအထင်အထင်ထိဆုံးရွာပါမယ်အမြင့်ဆုံးအပူချိန်မှာ29ဒီဂရီဆယ်စီယပ်84ဒီဂရီဖာရန်ဟိုက်နဲ့အနိမ့်ဆုံးအပူချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်နီးတစ်ဝိုက်အတွက်မနေ့ဖြန်မနေ့အထိမိုးလေဝသချက်ကြီးခန့်မှန်းချက်မှာမိုးတစ်ကြိမ်နှစ်ကြိမ်ထိဆုံးရွာပါမယ်။အမြင့်ဆုံးအပူချိန်မှာ35ဒီဂရီဆယ်စီယပ်95ဒီဂရီဖာရန်ဟိုက်နဲ့အနိမ့်ဆုံးအပူချိန်မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နှစ်ရက်အတွက်ခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးရထပ်ပိုင်း၊ပဲခူးတိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။ဆိုင်ကလုန်းမုန်တိုင်းတရင်ဆိုင်ကလုန်းမုန်တိုင်းရီမဲအခြေအနေဒီကနေ့မြန်မာစံတော်ချိန်7:30နာရီအချိန်တိုင်းထွားချက်များအရဘင်္ဂလားဒေ့ရှ်နိုင်ငံခေပူပါရာမြို့နယ်ရင်းနယ်ဆက်ဆက်လျက်ရှိတဲ့အိန္ဒိယနိုင်ငံအနောက်ဘင်္ဂလားပြည်နယ်ကံကြီးစာဂါကျွန်းတို့အကြားဘင်္ဂလားဒေ့ရှ်နိုင်ငံမွန်ဂလားမြို့အနီးမှာဖြတ်ကျော်ဝင်ရောက်ခဲ့တဲ့ဆိုင်ကလုန်းမုန်တိုင်းရီမဲဟာမြောက်ရှင်းမြောက်ဘက်သို့ရွှေ့လျားခဲ့ပြီး
အင်္ဂလာရေးနိုင်ငံဂုံးတွင်းမိုင်းဒေသများကိုဆက်လက်ဖြတ်ကျော်လျက်ရှိပါတယ်။နောက်ဆက်နှစ်နာရီအတွင်းခံဖန်းချက်အဆိုပါဆိုင်ကလုန်းမုန်တိုင်းရွေမြဟောင်းမြောက်ရှေ့မြောက်ဘက်သို့ဆက်လက်ရွေလျားနိုင်ပြီးနောက်6နာရီအတွင်အကောင်းနဲ့မုန်တိုင်းငယ်ဖြစ်တော်၎င်းနောက်ဆက်နှစ်နာရီအတွင်မုန်တိုင်းငယ်ဖြစ်တော်၎င်းတဖြည်းဖြည်းအာရုံတော်နိုင်တယ်လို့ခံမှန်းရပါတယ်။တတိပင်းနှုတ်စောချက်အဆိ
ပကိုးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးကချင်ပြည်နယ်ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာဆိုင်ဆိုင်မှာနေရာအနှံ့အပြားမိုးထစ်ချုံရွာပြီးချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာဒေသလိုင်းနဲ့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးနဲ့ကချင်ပြည်နယ်တို့မှာနေရာကွက်ရွေးမိုးကြီးချင်းများနဲ့အတူလေပြင်းတိုက်
န်ရခမိုးတက်လေပြင်းများကြာရောက်ပြီးလိုင်းကြီးပါမယ်မိုးတက်လေပြင်းကြာစဉ်ရေပြင်းပြေပြင်းလေးဟာတနအီကိုမိုင်40အထိတိုက်ခတ်နိုင်ပြီးလိုင်းမြင့်မှာ9ဘီမှ13ဘီခန့်ရှိနိုင်ပါတယ်အကြံပြုချက်တို့ဖြစ်ပါ၍ဆိုင်ကလုံးမုန်တိုင်းရီမဲရဲ့အရှိန်ကြောင့်မိုးတက်ထန်စွာရာသွန်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်းရုတ်တရက်ရေကြီးခြင်းနဲ့မြေပြိုခြင်းစတဲ့တဘာဝဘေးအနေရများဖြစ်ပေါ်နိုင်ပါသဖြင့်ကုန်မြင့်ဒေသအနီးမှာနေထိုင်ကြသူများအနေဖြင့်မြေပြိုမှုအနေရနဲ့မြင့်ငယ်ချောင်းငယ်များအနီးမှာနေထိုင်ကြသူများအနေဖြင့်ရေကြီးရေလျှံမှုများကိုကြိုတင်သတိပြုနိုင်ပါရန်နဲ့ပြည်တွင်းလေကြောင်းပြန်တန်းရေးမြို့ဝကျွန်းပေါ်ရခိုင်ကန်ယူနယ်တစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့ရှိကန်ဒီကန်ဝင်းငါဖန်ရေရေများတင်မောများအနေဖြင့်လည်းကြိုတင်သတိပြုနိုင်ပါရန်အတိပေးနှိုးဆော်အပ်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလဲ2နာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလားပြည်တန်းသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြချမ်းသာကြပါစေရှင်